ပြည်ဦးလွင်မှာဖြစ်ပေါ်နေတဲ့မြေယာပြဿနာတွေနဲ့ပတ်သက်ပြီးဖြေရှင်းဖို့အတွက်မန္တလေးတိုင်းအစိုးရအဖွဲ့နဲ့ဆွေးနွေးတိုင်ပင်သွားမယ်လို့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောပါရယ်။ ဒီကနေ့ပြည်ဦးလွင်မှာပြုလုပ်တဲ့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်နဲ့လူထုတွေ့ဆုံပွဲမှာမင်းမြန်တင်ပြလာတဲ့အကြောင်းအရာအများစုမှာမြေယာပြဿနာတွေဖြစ်နေတဲ့အတွက်ဖြေရှင်းဖို့လှုံ့ဆော်သွားမယ်လို့ပြောသွားတာပါ။ဒီလိုမမကကနဲ့တင်ပြတဲ့အတွက်ဒီမှာကျေးဇူးတင်တယ်။ဒါတွေလည်းဖိတ်ခေါ်ပါတယ်။ပြတ်တလဲနဲ့ဒီကွာတဲ့ခါမှာကျွန်တော်တို့တနည်းအား
တော့ဒီရအောင်ပါဆိုတော့ဒါကလည်းပြည့်စုံနေလို့ဒီနေကိစ္စပဲကြာလာတော့ကျွန်တော်မသိပါဘူး။ဒါဆိုနေကိစ္စပဲအင်တာထူးချုပ်ပေးတာလားတော့မသိပါဘူး။တခြားဘက်မှာဆိုရင်လမ်းတောင်းတာလို့ကျမရေးအတွက်တောင်းတာလို့ပညာရေးအတွက်တောင်းတာလို့ရှိပါတယ်။ဒီမှာတော့ရေးတဲ့အရေးပဲပြောသွားပါမယ်။ကျန်တဲ့ဟာတွေကတော့ရေးနဲ့ဆက်ဆံနေတာကိုကျွန်တော်တွေ့ရပါတယ်။လမ်းနဲ့ပတ်သက်လို့တော့တစ်ခုသုံးခုပဲတက်လာတယ်။ဒါလည်းကျွန်တော်မှတ်သားထားပါမယ်။ဒီကိစ္စလေးကျွန်တော်တို့အဲမန္တလေးတိုင်းရှိလာနေဆွေးနွေးတော့ဘာဖြစ်လို့ပြင်းဦးလဲဘက်မှာဒီရေပါဆိုင်မှုကိစ္စကိုကျွန်တော်ရှုပ်ထွေးနေတယ်ဘာဖြစ်လို့ဒီကိစ္စကိုကျမတို့ရှင်းနေဖို့ဟာကိုအခက်အခဲတွေရှိနေတယ်ဆိုတော့ကျမတို့ဆွေးနွေးပြီးတော့အများဆုံးပြင်ရှင်းဖို့ကြိုးစားပါမယ်လို့ကျမပြောချင်ပါတယ်ဆိုတော့ပြင်ဦးတွေမှာပြည်ပြည့်ပြည့်ပြည့်ဖြစ်တယ်ဖြစ်နေပြီဆိုတော့အစိုးရကတော့အားကြောက်ပြီးတော့ပြောမှာဒါကိုကျမမပြတ်နိုင်ပါဘူးဆိုတော့မန္တလေးတိုင်းရှိလာနေဆွေးနွေးတော့ပါမယ်ဘယ်လိုကျမတို့ဒီကိစ္စကိုရှင်းရှင်းနဲ့ပြင်ရှင်းနဲ့နိုင်ငံတော်၏တိုင်ပင်ခံကိုမေးမြန်းဖို့ကြိုတင်ပြင်ဆင်ထားတဲ့မေးခွန်း15ခုနဲ့မဲနိုင်ရွေးချယ်မှုအရာပြည်သူကိုယ်တိုင်ကမေးမြန်းခွင့်ရတဲ့မေးခွန်း6ခုထဲမှာမြေယာပြဿနာများဖြေရှင်းပေးဖို့အများစုပါဝင်ခဲ့တာဖြစ်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံကပြည်ဦးလွင်လောက်မြေယာကိစ္စမေးမြန်းတာများတာဘယ်နေရာမှမတွေ့ဘူးလို့မှတ်ချက်ပေးခဲ့ပြီးမြေယာပြဿနာမေးမြန်းရခြင်းရဲ့အကြောင်းရင်းကိုပြန်လည်မေးခဲ့ရမှာတက်ရောက်လာသူတွေကတိမ့်စည်းကံမြေတွေများလို့ပြောဆိုခဲ့ကြပါတယ်။အခုလိုပြည်ဦးလွင်မှာဖြစ်ပွားနေတဲ့မြေယာအငင်းပွားမှုတွေပြဿနာတွေကိုဖြေရှင်းနိုင်မှုမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့သက်ဆိုင်ရာဌာနဆိုင်ရာတွေနဲ့ပူးပေါင်းပြီးဆွေးနွေးပွဲများပညာပေးအစီအစဉ်များပြုလုပ်ရမယ်လို့မှာကြားခဲ့ပါတယ်။ဒီလိုပြည်သူတွေကိုရှင်းပြဖို့လို့လည်းအထူးကျွမ်းအားဖြင့်ပြီးတော့တိုင်းကိုတိုင်းဆိုးရွားကိုမြစ်တရားခံခဲ့မှာတော့အခုဒီမှာပြင်ပြတဲ့ပြည်သူတွေကိုဦးစားပေးပြီးတော့ဖိတ်ပါအခုဒီမှာအမေကိုတင်ပြတဲ့ပုဂ္ဂိုလ်ကြီးအမေနောက်ပြီးတော့ဒီမဲပေါက်တဲ့ပါတော့နော်ဆိုတော့ရေးပြီးတင်ကြတာတင်ပြတဲ့ပုဂ္ဂိုလ်ရဲ့အဲ့ဒီကတော့ကျွန်တော်တို့မှာစဉ်းရဲလက်ရှိပါလေလိပ်စာလည်းယူထားပါလေအဲ့ဒါကိုအညာဆုံးပထမအဦးဆုံးတော့ဒီမှာမေးတဲ့သူတွေကိုခေါ်ပြီးတော့တစ်ခုချင်းတစ်ခုချင်းပြည်ပြည်ကြားရှိရအောင်ဆောင်ပါခဲ့ပါအဲ့လိုဆိုလို့ရှိရင်ကိုမေးနေတဲ့ပုဂ္ဂိုလ်ကအားလုံးမေးလို့ရပါတယ်တချို့ကလည်းရောဖိနေပါတယ်အဲ့တချို့ကလည်းဌာနတစ်ခုမှကဆိုင်လေဆိုတော့ကျမတို့ဒီလိုပဲအကျိုးသဘောတရားဖတ်တမျိုးတရားသာတာတမျိုးတမန်မန်လေးတိုင်းတမျိုးအဲ့လိုဖြေလို့မရပါဘူးကျမတို့အားလုံးကြီးဒီမှာဖြေရပါတယ်ဒီလိုနေမှာမြေပိုင်မှုတွေများနေတော့ဘယ်တော့မှမြေပိုင်ဆိုင်ကိစ္စကိုဖြေနေတာဒီကနေ့ပြုလုပ်တဲ့ပြည်ဦးလွင်မျိုးလူလူတွဲဆောင်ပွဲကိုတနအိခွဲကြပြုလုပ်ခဲ့ပြီးမြို့ကန်လူလူတိုင်းရင်းသားတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်တွေတက်ရောက်ခဲ့တာဖြစ်ပါတယ်